ဒီရတော့ကျွန်တော်တို့ဒီမှာရေဘေးဆက်ပြီးတော့တက်လာခြင်းလည်းမရှိသေးဘူးကြာသွားခြင်းလည်းမရှိသေးဘူးကျွန်တော်တို့တက်နေခင်ဗျညောင်လုံးမှာတော့လိမ္မောရောက်ခြင်းနေတင်ညာထားတာကျွန်တော်ဒီတိုင်းပဲတက်ရှိနေပြီးတော့ကေစေးစကန်နေမှာတော့တကြီးတော်နဲ့ကလေးတွေအကုန်လုံးတော့ပို့ထားပြီးပြီဗျပြီးတော့ကျွန်တော်တို့အမှကေစေးရေးအတွက်ဆိုပြီးတော့လည်းအစင်းလေးချထားပြီးဟိုမော်ဘီတက်ကနေတော်တော်များများရောက်နေတာကိုတွေ့ရတယ်ညတော့ဝင်ကြီးတို့ဦးသိန်းအောင်ရောက်လာတာကိုတွေ့တယ်ခင်ဗျပြီးတော့ဒီမနေ့မှာလည်းဥရှင်မဲ့လာပြီးတော့စစ်ဆေးမဲ့လို့သူတော်ဥရှင်မဲ့လာစစ်ဆေးမဲ့လို့ဆိုပြီးတော့တရင်နေရတယ်ဒါပေမဲ့အခုလက်ရှိမှာတာရီယာစိတ်ချလာဆိုစိတ်ချတဲ့နေရာမှာတော့မရှိဘူးကျွန်တော်သိတွေထက်တက်ပို့ထားနိုင်လို့ဆိုကျွန်တော်ဒီတာရီယာငြိမ်နေတာဖြစ်တယ်ပြီးတော့ကျွန်တော်ဟိုဇလုံးမှာလည်းအဲ့တိုင်းပါပဲဇလုံးမှာလည်းမြေရတောက်လျှောက်ကိုဝင်ရောက်နေတော့မှာပဲဝင်ရောက်နေပြီးတော့ကျွန်တော်မျိုးနီးတန်းဆက်တရားရှိတဲ့ကျွန်တော်အင်ဂျီတွေအကုန်လုံးမြုပ်နေတာပါပဲပြီးတော့ကျွန်တော်တို့ဒီတာပေါင်းမှာဆိုရင်လည်းမြို့ပေါ်တာတောက်လျှောက်ဝင်ရောက်လာခြင်းမရှိသေးပေမဲ့ကန်းကျွန်တော်ကြေးပါတယ်မှာအကုန်လုံးလိုမျိုးဝင်ရောက်နေတယ်ခင်ဗျအဓိကတော့ကျွန်တော်တို့ AI တိုင်းမှာဘယ်လိုမျိုးဖြစ်နေလဲဆိုတော့ကျွန်တော်တာတွေကတက်ခိုင်မှုအားလေးနည်းနည်းကောင်းနေသေးတဲ့အတွက်မျိုးတက်ခိုင်နိုင်လို့ဖြစ်နေတယ်တက်ခိုင်နိုင်လို့ဖြစ်နေတယ်ကြဒီတာတွေကကျွန်တော်တို့ခုစားဆက်သွားခဲ့မယ်ဆိုရင်တော့ဒီဒီဇိုင်းတော့ကျွန်တော်တို့သိပြီးတော့ဟိုလွယ်ကူမဲ့အချိန်တွေမှာတော့မရှိဘူးတော်တော်လေးအချိန်ပြီးတော့ကျွန်တော်တို့ခံနိုင်အားကောင်းနေသေးတဲ့အတွက်ကြောင့်မို့ကျွန်တော်တို့ကြီးမားမားမျိုးပေါ်ဒီမှာထိခိုက်မှုတော့မရှိသေးဘူးခင်ဗျရေဘေးကြောင့်ပြည်သူတွေကထပ်တိုးလာပါတယ်ခင်ဗျအားလုံးပေါင်းကျွန်တော်တို့ဒီမှာရေဘေးအခုစပြီးတော့ကြီးလက်တွေမှာတက်နေတဲ့နေရာတွေအားလုံးပေါင်းလိုက်မယ်ဆိုရင်ကျွန်တော်တို့အခုဆိုရင်တော့1000ကျော်လောက်ရှိတာပြီပေါ့ခင်ဗျ